ရန်ကုန်မြို့သစ်စီမံကိန်းဖော်ဆောင်ရန်အတွက်ရန်ကုန်လိုက်ဒေသကြီးအစိုးရမှတင်စီထားတဲ့မြေကြီးက1500ကျော်တဲ့အတွင်းလူတူးလင်တရားရဂိုင်းလုံးပိုင်ဆိုင်သည့်မြေယာထဲမှ20ရာဂိုင်းလုံးကိုမူလမြေပိုင်ရှင်များထံပြန်လည်ပေးရရာတွင်လက်မြများပြန်လည်ပေးရခြင်းမဟုတ်ပဲမြို့ပြမြေတမုန်းရှိတဲ့မြေယာများပြန်လည်ပေးရခြင်းဖြစ်တယ်လို့ရန်ကုန်ဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိက်ကပြောဆိုခဲ့ပါတယ်ကျွန်တော်တို့ပြည်သူတွေကိုတန်ဖိုးရှိတဲ့မြို့ပြည်20ရာဂိုင်းလုံးပြန်ပေးလိုက်တာဖြစ်ပါတယ်ကျန်တဲ့80ရာဂိုင်းလုံးကိုလည်းရန်ကုန်မြို့ရဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ပြည်သူလူထုရဲ့ပိုင်ဆိုင်တဲ့ဝေကြီးတွေအဖြစ်နဲ့ရှေ့ဆက်ပြီးရန်ကုန်မြို့တော်ကြီးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်သွားကြပါမယ်ဒါကြောင့်မို့ကျွန်တော်တို့ရဲ့မြင့်မြတ်ကမ်းမှာရှိတဲ့ပြည်သူတွေဟာကိုယ့်ရဲ့ဘဝကိုတိုးတက်သွားစေနိုင်တဲ့မြို့ပြမြေ20ရာခိုင်နှုန်းအဖြစ်မြို့တော်ကြီးတည်ဆောက်ရေးအတွက်ဝိုင်းမှုကူညီဆောင်ရွက်ပေးကြသူများအဖြစ်နဲ့ရက်တည်ပြီးကျွန်တော်တို့မြို့တော်ဖွံ့ဖြိုးတိုးတက်ရေးအတွက်အားလုံးအတူတကွဝိုင်းမှုကြိုးပမ်းကြပါစို့လို့ဆိုပါမြေများပြန်လည်ပေးရခြင်းခံရကိုအော်တိုဘားလ10ရက်နေ့နံနက်ပိုင်းချိန်ကကျင်းပနိုင်မြို့နယ်လုံညွန့်ရက်ကွက်မှာရှိတဲ့ခါတော်မီကျောင်းနိုင်မှာပြုလုပ်ခဲ့ပါတယ်ကျင်းပတဲ့ဖက်ကံဒီဘက်ချမ်းမှာဖွံ့ဖြိုးတိုးတက်မှုအလွန်တန်အားနဲ့ပါကျွန်တော်တို့ထမ်းမြင့်အစာအုပ်ကြီးတစ်ခုဘက်ကနေကြည့်လိုက်ရန်ကုန်မြစ်ကအနောက်ဘက်ချမ်းမှာပြန်ပြူးနေတဲ့မြေပြင်ကြီးအလွတ်ကြီးကိုတွေ့ရမှာဖြစ်ပါတယ်ဒါကျွန်တော်တို့မြို့ပြရဲ့အခွင့်အလမ်းတစ်ခုပဲဖြစ်ပါတယ်ဒီမြို့ပြရဲ့ဒီမြေတွေကိုစနစ်တကျဖွံ့ဖြိုးတိုးတက်အောင်လုပ်နိုင်မယ်ဆိုရင်ကျွန်တော်တို့ရန်ကုန်မြို့မှာတကယ်လို့နိုင်ငံတကာအဆင့်တန်းပြီးဖွံ့ဖြိုးတိုးတက်မှုတစ်ခုကျွန်တော်တို့ဖန်တီးလိုက်ဖြစ်ပါဒီမြေကိုစနစ်တကျစီမံခန့်ခွဲဖို့လိုပါတိုင်းဆိုရအဖွဲ့ကရန်ကုန်မြို့ပိုင်ဆိုင်တဲ့ရန်ကုန်မြို့သစ်ဖွံ့ဖြိုးရေးကုမ္ပဏီ RYDC မှပေါ်ဆောင်တဲ့ရန်ကုန်မြို့သစ်စီမံကိန်းဟာရန်ကုန်မြို့အနောက်ဘက်ကမှရှိတဲ့ချင်းမြင့်နိုင်မြို့နယ်တွင်တည်ရှိပြီးစီမံကိန်းကိုစဉ်တစ်ခုခွဲခြားထားတယ်လို့သတင်းများအရသိရှိရပါတယ်ပထမဆင့်တွင်တိုင်းစီကံမြေယာရောက်ကျင်းများနဲ့မြေယာစားတို့များပြန်လည်ပေးရမည်ဖြစ်ပြီးဒုတိယဆင့်တွင်ချင်းကန်စောက်များကိုစတင်စောက်လုပ်သွားမယ်လို့သိရှိရပါတယ်အဲ့ဒါတို့တောင်းဆိုတာဝင်းချုပ်ပေးရမှာတို့ကနေပြီးတော့ဝင်းချုပ်ကိုကျွန်တော်တို့20ရာခိုင်နှုန်းပြန်ပေးပြပါ80ရာခိုင်နှုန်းကတော့ဖွံ့ဖြိုးတိုးတက်အောင်လုပ်ပါဆိုပြီးတော့အဲ့လိုလုပ်ခိုင်းတော့အဝင်းချုပ်ပြီးခဲ့တဲ့ဆိုရလက်ထက်ကဝင်းချုပ်ကိုလည်းအခုတောင်းတယ်ပြီးတော့ခုနောက်ဆိုရတက်လာတဲ့ဝင်းချုပ်ကိုလည်းအခုတောင်းတဲ့ခါကျတော့သူကအဲ့ဒါဆိုရင်ရှင်ခင်ဗျားတို့ရှိရတယ်လေသမားတွေကအဆင်ပြေမှာပြည်တဲ့အကောင်လုံးလဲလှုပ်ဆောင်များတော့လေရကုန်းပြက်ကုန်ဆိုတော့အဲ့တော့သူကခုတောင်းတယ်သူကလုပ်ပေးတာဆိုပါစီမံကိန်းကိုရန်ကုန်မြို့နောက်ဘက်ကမှရှိတဲ့စက်ကြီးခနောက်တို့တွန်တေလှိုင်သာယာနဲ့ကြီးမြတ်မြို့နယ်တို့မှာကောင်းတဲ့ပေါ်ဆောင်ရွက်သွားမယ်လို့သိရှိရပါတယ်